cái phía chỉ có bị bây giờ biến bị rồi bắt thang cho anh ấy chỗ này này biến bị rồi biểu lại thà đã ra đã bị gì要bị bỏ好啦đã ra đã bị gì哟à đủ được qua phía dưới chỉ giúp biểu đạt đó để là go Jadi dah zada bisi maro uzunu dwi tang ne be baro sadaro khanda arubino enya menya da zada bisi na bisi yo adu do kwa phit te so ro ho be taya de do sadaro khanda arubino so de time me na khana 4 ပါဟုတ်ဘူးလားဗျာအညမညာချင်းဆိုတဲ့အတိုင်းပဲဟောဒုရကွာဖြစ်တာကတော့နံကနံတွေဖြစ်ပေါ်စေပြုလေသဟဇာတာဟုတ်ပြီလားတကယ်ယူကြော်လေးဆိုလိုက်ပါအောင်ဗျဘာဖြစ်တော့ဟုတ်တယ်နံကနန်တွေဖြစ်ပေါ်စေပြုလေသဟဇာတာဟုတ်ပါယုတ်ကရုတ်တွေဟောစတ္တတော်မဟာဗုဒ္ဓကြတော့မဟာဘုတ်ဆိုတဲ့အတိုင်းပဲဟာယုတ်တရားတွေဟောယုတ်ကယုတ်တွေဖြစ်ပေါ်စေပြုလေသဟဇာတာဟောနောက်အောက်ခံတိကနေနာမအရူပံဆိုတဲ့အတိုင်းဟောပြင်စာဝေါကရာပရိသန္တိခဏမှာနံယုတ်ဆိုတဲ့အတိုင်းပဲယုတ်နံနှစ်ပါးကနေပြီးယုတ်နံနာတွေဟောယုတ်နံနှစ်ပါးကိုဖြစ်ပေါ်တာဟာပါတော့သဟဇာတာနာယုတ်နှစ်ပါးကနာယုတ်နှစ်ပါးဟုတ်ဘူးလားနောက်ဘာဖြစ်တော့စိတ်ဓာတ်စေတတိကဓမ္မစိတ်ဓာတ်သမုဋ္ဌာနာနံရူပနံသဟဇာတပစ္စေနာပစ္စယောစိတ်စေတတိတရားတွေအနေပြီးတော့ဘာဖြစ်တော့စိတ်ဓာတ်သမုဋ္ဌာနာနံရူပနံဆိုတဲ့အတိုင်းပဲဟောနာကနေပြီးတော့ရုပ်တွေကိုဖြစ်ပေါ်စေဒါဘာဖြစ်တော့နာကရုပ်တွေဖြစ်ပေါ်စေပြုလေသဟဇာတာဟောနောက်ဆုံးနောက်ကပါတယ်တော့မဟာဗုဒ္ဓဥပါဒာရူပနံဆိုတော့ယုတ်ကပဲရုပ်တွေဟုတ်ဘူးလားယုတ်ကရုပ်တွေဖြစ်ပေါ်စေပြုလေသဟဇာတာဟုတ်ဘူးလားရှင်အဲ့မှာစိတ်တစရုပ်ဆိုတာဒီစိတ်ကြောင့်ဖြစ်နေတဲ့ဒီကာယကံဝစီကံကြောင့်ဖြစ်တာစိတ်တစရုပ်ခေါ်တာလားဗျာရုပ်ပိုင်းမှာသွားကြည့်မှသိတော့မယ်ဟုတ်လားတခါကြီးရဲ့စိတ်ကြောင့်ဖြစ်စိတ်တစရုပ်ဒီဆိုတာဒီခန္ဓာကိုယ်ဝါပြောင်းမဟုတ်ဘူးတခါကြီးကမ္မဇာယုတ်စေတဇာယုတ်ဥဒုဇာယုတ်ဟာရဇာယုတ်အဲ့ဒါကမ္မဇာဥဒုဇာခံဟာရအဲ့ဒါတွေကိုစိတ်တစရုပ်လို့ခေါ်တာဗျာမဟုတ်ဘူးတခါကြီးစေတဇာယုတ်စေတဇာယုတ်တတ်ပဲစိတ်တစရုပ်ကတတ်ဟုတ်ပါတယ်ခင်အဲ့ဒါရုပ်ကြောင့်သိမှာပဲစိတ်တစရုပ်ကသိမှာပေါ့ဒါပေါ့တခါကြီးရုပ်ပိုင်းသွားတဲ့ခါကျမှဟာလားသိတော့မှာဒါဟာလားစေတဇာယုတ်ဘလောက်ဟာလားပဏာရတ္တဟာလားကမ္မဇာယုတ်ဘလောက်ဆိုတာသိမှာပေါ့တခါကြီးဒီမှာဗျာဒါစိတ်ကြောင့်ဖြစ်တဲ့ယုတ်စေတဇာယုတ်ဒီလောက်ပဲသိထားလိုက်ပေါ့ဟုတ်ဘူးလားဒီမှာဗျာနောက်ဦးဇင်းတို့တွေပါတော့နောက်ဆုံးပိကဟာတော့အထူးပြောစရာမလိုပါဘူးအရင်တစ်ခါလဲရှင်းပြီးသားပါပဲဟုတ်လားဘာဖြစ်တော့ရူပိနောဓမ္မအရူပိနံဓမ္မနံဆိုတဲ့အတိုင်းပဲဟုတ်လားရုပ်ဖြစ်တဲ့ဟရိယဝတ္ထုယုတ်ဟာပင်စဝေါကာရပရိသန္တိခဏမှာအတူတကွာကျေစုပြုတယ်ဟောပဝတ္တိရောက်တဲ့အခါကျတော့ဘာဖြစ်တော့အတူတကွာမဖြစ်တော့ဘူးဆိုတဲ့အဓိပ္ပာယ်ဟုတ်ပလားဒါသဟဇာတာနဲ့ပတ်သက်လို့တော့ဘလို့ဥပမာပေးတော့အလင်းဖြစ်မှုစီမီဟုတ်တယ်ဟာလားအတူတကွဖြစ်တယ်ဆိုတဲ့အကြောင်းဟုတ်လား
ဒါသာဇာတာပစ္စည်းကဒီပြန်ဘာသိကျင်နေတော့မေးစရာရှိသေးတော့ ရှင်ပြောနောက်ဆုံးပြောလိုက်တယ်အဲ့ဒီပိုဒီကာလာကပဝတ္တိကာလာနဲ့တူတူပဲလားဗျာ ပိုဝတိအဲလေပရိသန္တိအခါပိုဝတိအခါ အော် အဲ ဒီမှာအဲ့ပရိသန္တိနဲ့ပိုဒီနဲ့ကအတူတူပဲလား မတူးလေပရိသန္တိအခါမှာပဲဟုတ်လားအဲဂျေစုပြုတယ်တဟဇာတာပစ္စည်းနဲ့ဟုတ်လားပစ္စည်းမှာဂျေစုပြုတယ်ပရိသန္တိအခါကြတော့ပရိသန္တိအခါပဲဂျေစုပြုတယ်ပိုတိအခါကြတော့ဂျေစုမပြုတော့ ဂျေစုမပြုတော့ဘူး ဟုတ်တယ်အဲ့ဒီအိဗယ်ရပါပြီဗျာအညမညာပစ္စည်းအညမညာဘာဖြစ်တော့အချင်းချင်းအပြန်အလှန်ပြည်ကျေစုပြုတဲ့တရားဒါကိုကြတော့တစ်သားသုံးกว่าတိဒန္တာဆိုတဲ့အတိုင်းပဲပါတော့တစ်သားသုံးချောင်းထောင်ထားတဲ့အခါအချင်းချင်းကျေစုပြုသလိုအညမညာပစ္စည်းမှာပါတော့အချင်းချင်းဖြစ်မှသာလင်ကျေစုပြုတယ်ဟောလေပထမဆုံးအနေနဲ့ဘာဖြစ်တော့စတ္တတော့ခန္ဓာအရူပိနောဆိုတဲ့အတိုင်းပဲဘာဖြစ်တော့နာခန္ဓာတရားတွေဟုတ်ဘူးလားဒါဆိုရင်နာခန္ဓာနာကနံတွေဖြစ်ပေါ်စီဆိုတဲ့အတိုင်းပဲပြုလေအညမညလို့ပြောရမှာပေါ့ဟုတ်ဘူးလားနောက်ဘာဖြစ်တော့ယောဂရုပ်တွေမဟာဗုဒ္ဓစတ္တရောမဟာဗုဒ္ဓအညမညဆိုတဲ့အတိုင်းသူတို့အချင်းချင်းပဲဟုတ်ဘူးလားအတူတကွအချင်းချင်းသာလင်ဖြစ်ကြတယ်ကျေစုပြုနေတာနောက်အောက်ခန္တိခရင်နာမရူပံအညမြညာဆိုတဲ့အတိုင်းဟောပြင်စာဝကရာပရိသန္တိခဏမှာဒီနာယုတ်တရားတွေကနေပြီးနာယုတ်အချင်းချင်းအညမြညာချင်းချင်းဖြစ်လို့ကျေစုပြုနေကြတယ်ဆိုတဲ့အကြောင်းဟုတ်လားဒါကြောင့်ဒီအညမြညာပစ္စည်းမှာတော့ခုနဦးဇင်းဥပမာပြောသလိုပဲပါတော့တသားသုံးกว่าတိတန်တာဟုတ်လားဒီလိုမိတ်ပါဟုတ်လားဒါကိုဦးဇင်းမှတ်သားစရာအနေနဲ့ပြောခဲ့ပါသေးတယ်အဲ့ဒီအညမြညာအတာဟဇာတာနဲ့အညမြညာနေတယဆိုတာလေဟုတ်လားဘယ်ဆရာတော်ကြီးရတော့ဆိုတော့မစိုးရင်ဆရာတော်ကြီးတို့ဟုတ်လားပဋ္ဌာန်းညဟုတ်လားတောင်ပြုတ်ညဝါဆရာတော်တို့ဟုတ်လားအရှင်ဘုရားတို့ယခုလိုကြောင်းတိုက်တိုက်ထဲမှာအတူတကွနေထိုင်ပြီးပရိယတ်တိဟုတ်လားစာပေတွေတာဝန်တွေကိုထမ်းဆောင်ပြီးတော့ရောက်နေကြတယ်ဘယ်သူမဆိုတဟဇာတအတူတကွနေထိုင်ကြတဲ့အခါအညမညအချင်းချင်းတွေဆိုတဲ့စိတ်ဓာတ်မွေးပြီးတူးနဲ့တူးတိခံကြရမယ်မေတ္တာထားရမယ်ဟုတ်ဘူးလားမေတ္တာတရားလည်းကင်ထားရမယ်ဓမ္မတာလင်အရေးရဲ့အကြောင်းဟဲ့ဆိုရင်နေမကောင်းထိုင်မသာကိစ္စကျုံးလာရင်နေတရားဆိုတဲ့အတိုင်းအာထာမိယာအဖြစ်ပြီးအစစရအစင်ပြေတယ်ဟုတ်ဘူးလားဒါကြောင့်တဟဇာတအတူတကွဖြစ်နေလေအညမညစိတ်ဓာတ်မထားဘူးဆိုရင်ဦးဇနုတွေပါတော့အရေးရဲ့အကြောင်းရဲ့ဆိုရင်နေတရားပစ္စည်းအဖြစ်မဖြစ်ဘူးအာကိုရမယ်ဖြစ်တတ်တယ်ဆိုတာဆုံးမတယ်ပေါ့ဟုတ်လားဒါကတော့ဦးဇနုတွေအဓိပ္ပာယ်နဲ့ဆုံးမသွားတာပါပဲနောက်ခုနကမကြီးပြောသလိုမစိုးရင်ဆရာတော်ဘုရားကြီးကတော့ဘာဖြစ်တော့ရှင်ဘုရားတို့လူအများနဲ့ဆက်ဆံတဲ့အခါမှာအညမညပစ္စည်းလို့မကျင့်သုံးနဲ့ဟုတ်လားတဟဇာတပစ္စည်းလို့ကျင့်သုံးကြဓမ္မတာလင်အချင်းချင်းနေတယပစ္စည်းနဲ့ကျေစုပြုမယ်ဒါတော့တရားအနဲ့ပေါ့ဟုတ်လားတရားအနဲ့အဖြစ်ယူလိုက်တဲ့သဘောကြောင့်အညမညပစ္စည်းလို့လူတွေနဲ့ဆက်ဆံတဲ့အခါမကျင့်သုံးနဲ့လို့ပြောလိုက်တာပါပဲဟုတ်ဘူးလားဒါအညမညပစ္စည်းဟုတ်လားအညမညပစ္စည်းလို့မကျင့်သုံးနဲ့ဆိုတာကတော့အညမညပစ္စည်းကအထက်မှာပြောသလိုဥပမာဖြင့်သက်သား၃ချောင်းဟုတ်လား၃ချောင်းထောက်ခုံထားတဲ့အချင်းချင်းအပြန်အလှန်အမိတဲ့ဟဲကျေးဇူးပြုသလိုတစ်ချောင်းဟာကျန်တဲ့နှစ်ချောင်းကြောင့်ဟုတ်လားနှစ်ချောင်းဟာလည်းကျန်တဲ့တစ်ချောင်းကြောင့်ပြိုလဲမတော့အောင်ရပ်တည်နေတဲ့သဘောပေါ့ဟုတ်ဘူးလား
ဒါလောကရေးရမှာဆိုလို့ရှိရင်ဒါကတင်ညုတကတဝေရီဟုတ်ဘူးလားသူဂျေဇုကိုဂျေဇုဆိုတာရှိတတ်ကြတာပဲဟုတ်လားဒါရိုးရိုးလေးပြောတာပေါ့တကယ်ကတော့ဦးဇင်းတို့တွေကတင်ညုတကတဝေရီဆိုတာဟာလာကိုပေါ်ပြုတဲ့ဂျေဇုတရားတွေကိုဟလာသိတာကိုကတင်ညုတာလို့ခေါ်တယ်ဂျေဇုတရားသိတယ်ကတဝေရီကြတော့အဲ့ဒီဂျေဇုတရားကိုပြန်ဆက်တာဟာလာတဆွမ်းသမျှပြန်ဆက်တာကိုကတဝေရီလို့ခေါ်ပါတယ်ဟုတ်လားနောက်ဒီပြောလိုက်တာတော့ဗါတော့အညမညပစ္စည်းလို့မကျင်သုံးနဲ့သာဟဇာတာပစ္စည်းလို့လည်းကျင်သုံးကြဟာလားနေတယပစ္စည်းလို့သဘောထားကြီးကြီးနဲ့လောကအကျိုးကိုသယ်ဖို့ကြဆိုတာပြောလိုက်တာပေါ့ဟုတ်လားဒါအညမညအနေနဲ့ကတော့သူကဗါတော့ဒီကိုကျိုးကိုအဓိကထားပြီးတော့ဟာလားအတ္တထစရိယသဘောမျိုးဆန္ဒပေါ့သာဇတပစ္စည်းကတော့ကိုယ်ဆွေမျိုးကိုပဝင်းကျင်ကိုဒေတာကိုလူမျိုးစတဲ့ကန့်သက်ချက်ရှိပြီးပရဟိတဖြစ်တဲ့ညာတထစရိယအနေအချင်းသဘောမျိုးဆန်းနေနေတိယအားတော့ဒေတာဆွဲလူမျိုးဆွဲစတဲ့ကန့်သက်ချက်မပါဘဲနဲ့လောကအားလုံးအကျိုးကိုအဓိကထားတဲ့လောကတစရိယသဘောမျိုးဆန်းနေဆိုတာဦးဇင်းပြောခဲ့ပါတယ်ဟုတ်လားဒါဦးဇင်းတို့ပါတော့သာဟဇတအညမြညာနေတယတွဲနေတာလေးတွေပါပဲအဲ့ဒီနေတယပစ္စည်းမှာဦးဇင်းတို့တွေပါဖြစ်တော့တည်စရာလေးတွေအဲ့ဒီမှာများတယ်ပေါ့ဟုတ်ဘူးလားနေတယပစ္စည်းမှာဘာတွေများတော့နေတယမှာဦးဇင်းပြောခဲ့တာတော့ဘာဖြစ်တော့မိယာအဖြစ်ကျေစုပြုတယ်သက္ခာယရဏံသက္ခုဝိညာဏဓာတုယတံသံပြုတကနေသာဓမ္မာနံနေတယပစ္စေနပစ္စယောဟုတ်ဘူးလားဒါဇာတာနေတယအဲ့ဒီမှာဘာဖြစ်တော့ဟောသက္ခာယရဏံဆိုတဲ့မျက်စိအကြည့်ဟလားသက္ခုဝတ္ထုသက္ခုဝတ္ထုကသက္ခုဝိညာဉ်ဟလားအာယရဏအကြောင်းတရားဘုရားအကြောင်းတရားတော့သက္ခုဝိညာဉ်ဆိုတဲ့အတိုင်းပဲမြင်သိစိတ်ဖြစ်ပေါ်ဖို့ရန်အကြောင်းတရားအဲ့ဒီလိုမြင်သိစိတ်ကလေးဖြစ်ပေါ်ဖို့ရန်အကြောင်းတရားဘယ်နှပါးစုံမှမြင်သိစိတ်ဖြစ်တာတော့၃မျိုးနေရီတဲ့တမျိုးထက်လိုက်ဦး၄မျိုးဘာတွေပါလဲသက္ခုရူပါမျက်စိစွာအလင်းနှလုံးသွင်းပါဤလေးပြေမန်စွာမြင်စိတ်ဖြစ်ကြောင်းဒီဟောမြင်စိတ်ဆိုတဲ့အတိုင်းပဲပါတော့မြင်သိစိတ်သက္ခုဝိညာဉ်စိတ်ဖြစ်ပေါ်ဖို့ရန်အတွက်ဟောသက္ခုရူပါသက္ခုဆိုတဲ့မျက်စိပတာရမျက်စိအကြည်လို့ဆိုတဲ့ပါတော့သက္ခုဝတ္ထုရဲ့ရူပါယုံဆိုတဲ့အစင်းရဲ့ဟောတိုက်ပြီးတော့ဘာတော့အလင်းရောင်ထင်ရှားရှိမှာဟုတ်ဘူးလားအလင်းရောင်ကလည်းထင်ရှားရှိတယ်ဟော၃ချက်နောက်ဘာတော့နှလုံးသွင်းပါယောနိတော်မနတိကာရရဲ့ဒီလေးပါပေါင်းစုံမှသာလင်ဘာစိတ်ဖြစ်တာတော့သက္ခုဝိညာဉ်သက္ခုဝိညာဉ်ဆိုတဲ့မြင်သိစိတ်ဖြစ်တာဟောနောက်ဘာဖြစ်တော့ကြားသိစိတ်ကြတော့ဘာဖြစ်တော့သောတာတတ္ထာတခါကြီးအာကာရှိခြင်းနှလုံးသွင်းပါနှလုံးသွင်းပါဤလေးပြမန်စွာကြားစိတ်ဖြစ်ကြောင်းဒီကဲတခါကြီးကြားစိတ်ဖြစ်ကြောင်း၄ပါးပြောလိုက်ပါဦးဟောလိုက်ပါဦးပလင်မတက်ကြားစိတ်၄ပါးပရမသောတာဆိုတဲ့သောတာပတာတာလို့မယ်အမြည်လေးနာအမြည်လေးလို့မယ်ဟုတ်ပြီဒီအခါမှာကျအတန်ဆိုတဲ့အတန်ဆိုတဲ့ဟောပါမယ်တိုက်လာမယ်ပြီးတော့ခါမှာပြီးတော့အာကာဆိုတဲ့ဒီအာကာဆိုတဲ့အချာအပေါက်ကလေးရှိရမယ်ဟုတ်တယ်အဲ့ဒါပြီးမှနှလုံးသွင်းရမယ်နှလုံးသွင်းတော့မှနှလုံးသွင်းတာကိုပါဠိလိုဘယ်လိုတဲ့တော့နှလုံးသွင်းတာကိုအာတောပတယောနိက
Manetica ယောနိသောမနတိကာရဆိုတဲ့နှလုံးသွင်းမှုလည်းရှိရမယ်ဒီလေးပါပေါင်းစုံမှသာလဲဘာစိတ်ဖြစ်တာတော့တခါကြီး Jadi sick. ကြာတိစိတ်ဖြစ်တယ်ကဲတော့နန္တိစိတ်ဆိုလိုက်ပါဦးခန္ဓာခန္ဓာဆောင်းလာလေညင်းနှလုံးသွင်းပါဤလေးပြမှန်စွာနန်းစိတ်ဖြစ်ကြောင်းဒီကဲဒါတော့ဒကာမကြီးတို့ရည်သွင်းရပါတော့နန်းစိတ်ဖြစ်ကြောင်း104ပါးကိုရှင်းပြပါလိမ့်မယ်ပလင်မော်တဲ လေအောက်ကပဲရှောက်ပါမယ် အပလင်အောက်ကရှောက်ပြီရောရရှောက်တတ်တယ်ဟုတ်တယ်ကဲပလင်အောက်ကရှောက်စီခါနာပတာရဆိုတဲ့ ခန္ဓာနဲ့ခေါင်းကြီးအာယတနာဖြစ်ကြောင်းရ ဟုတ်ပါ နောက်ပြီးတော့ဘာနဲ့ဆုံလဲဆိုတော့ခန္ဓာဝိညာဏဆိုတော့ခန္ဓာဝိညာဏတိစိတ်ဖြစ်ကြောင်းတရားဆောင်းလာလေးညင်းလေးလား ခါနာပတာရလို့ဆိုတဲ့ဘာဖြစ်တော့ ခန္ဓာပတာရ နှာခေါင်းအကြီးရဲ့နောက်ဘာဖြစ်တော့ လေးနောက်ပြီးတော့အာယတနာဖြစ်ကြောင်း လေခန္ဓာယုံ လေးညင်း လေညင်းမတက်နဲ့အောင်ခန္ဓာယုံဆိုတဲ့ နာတိစိတ် Anak အနတ် အနံ့ကလာတိုက်ရမယ်ဟုတ်လားတက္ကမကြီးရဲ့ ယောနီတော့မနတိကာရရှိရမယ် စောင်းလာလေညင်းဒါတက္ကမကြီးကမြန်းနေတယ်ပလင်အောက်ကမြန်ရှောက်နေတယ်စောင်းလာလေညင်းဆိုတဲ့ဘာတော့လေညင်းလေးက လေးနဲ့ရှင်ကုန်တဲ့ဒီလေးရှိရမယ် ရှိရမယ် ယောနီတော့မနတိကာရမှန်စွာနှလုံးသွင်းရှိရမယ်တိုက်ဆိုင်မှ အဲ့ဒီလေးပါပေါင်းစုံမှတာလင်ဘာဖြစ်တော့ ကာနာဆိုတဲ့ကာနာဝိညာဏနာတိစိတ်ဖြစ်မယ် နန္တိစိတ်ဖြစ်မယ်ဟုတ်ပါပြီဗျာကဲတော့ဘာတော့စာတိစိတ်ဖြစ်ဖို့ဇိန်ဝါရတသုသာရှိခြင်းကနှလုံးသွင်းပါဤလေးပြမှန်စွာစာစိတ်ဖြစ်ကြောင်းဒီကဲဒကမကြီးတော့စိုးကနေပြီးတော့ကဲပလင်ပေါ်ကရှောက်မလားအောက်ကပဲရှောက်မလား ပလင်အောက်ကပဲရှောက်ပါမယ်ဖေ ကဲဒကကြီးနားထောင် ဇိန်ကွာဆိုတဲ့ရှာအကြီးကို ရှိရမယ် ရတာဆိုတဲ့ရှာကြီးဆိုတာရှိရမယ် ဟုတ်ပြီ အဲ့ဒီမှာရတာဆိုတဲ့ရတာယုံ ဟုတ်ပြီ ရတာယုံဆိုတဲ့ ဟာလား ဇိန်ကွာဆိုတော့ရတာယုံဆိုတဲ့ ဟုတ်လား ဇိန် ဟုတ်တယ်ရတာအရသာလာတိုက်ရမယ် ဆိုတာရှိခြင်း ဆိုရဲဆိုတာရှိရမယ် မိမိရှာလဲဆူဆူ ဒါ ပြီး ရဲ့စတိုရီဒါရှိရမယ် ဟုတ်ပဲ အဲ့ဒါကိုမှနှလုံးသွင်းလိုက်တဲ့အခါယောနိတော်မဏီကာလဆိုတဲ့နှလုံးသွင်းလိုက်တဲ့အခါမှာ ဒီလေးပါပေါင်း မှ စုံ န် မှ စွာစားစိတ်ဖြစ်ကြောင်းဒီ အဲ့ဒီလေးပါပေါင်းစုံမှသာလဲစားစိတ် စား ဖြစ်တယ် ဖြစ် ဟုတ် တယ် လားစားစိတ်ဖြစ်ကြောင်းဖြစ်တယ် ဇိန်ဝါယတာဆိုတာရှိခြင်းနှလုံးသွင်းပါဤလေးပြမှန်စွာစားစိတ်ဖြစ်ကြောင်းဒီ ဟုတ်ပြီနောက်ဘာဖြစ်တော့ထိတိစိတ်ကာယဖွတ်တာမာခံရှိခြင်းနှလုံးသွင်းပါဤလေးပြမှန်စွာထိစိတ်ဖြစ်ကြောင်းဒီကဲရမိုက်တော့ကြည်ကြည်လိုက်ပလင်မောကရှောက်မလားအောက်ကပဲရှောက်မလား အလေအောက်ကပါပဲဖေ ကဲရှောက်စီထိတိစိတ် ကာယဆိုရဲကိုအကြီး ဟုတ်ပါကာပတာရဆိုတဲ့ကိုကြည်ရှိရမယ် ရှိရမယ်နော်အမာခံလည်းရှိရမယ် မကြောနဲ့အောင်လေနောက်တစ်ခုကပါတော့ကာယ ဖောတာပါ ဖောတပါ အတွေ့မမ ဖောတပါယုံဆိုတဲ့ အတွေ့အထိရလည်းရှိရ လည်းရှိရမယ်လာတိုက်မယ်နောက်ပါပြတော့ ပထဝီဓာတ်အမာခံလည်းရှိရမယ် ဟုတ်တယ်အမာခံလည်းရှိရမယ် နောက်နှလုံးသွင်းမှဒီကာယဝိညာဉ်စိတ်ရှိပါဖြစ်ပါပါဖေ နှလုံးသွင်းမှုဆိုတဲ့ယောနိတော်မနတိကာရရဲ့ဒီလေးပါပေါင်းစုံမှသာလဲ
ဘာဖြစ်တော့ကာယဝိညာဉ်ဆိုတဲ့ ထိတိစိတ် ထိတိစိတ်ဖြစ်မယ်ကဲနောက်ဆုံးပိဘဝင်အာယုံဝိထုံဟရိယာထင်စွာဖြစ်ခြင်းနှလုံးသွင်းပါဤလေးပြမှန်စွာကြံစိတ်ဖြစ်ကြောင်းဒီဟောကြံသိစိတ်တွေဖြစ်ပြီးတဲ့အမေတော်ခင်ဝင်ရပါတော့ပလင်ဘောကနေပြီးဟောပါလိမ့်မယ်ဒီတော့အောက်ကပဲပေါ့ဟောက်ကနေပြီးတော့ရှောင်းမဲတဲ့ဟုတ်လားဘဝင်ဆိုတဲ့ဘာတော့ကြံသိစိတ်ဖြစ်ဖို့ရန်အတွက်နှလုံးအကြည့်ဘဝင်အာယုံဟုတ်ပြီဝိတုတုံးပါဘဝင်ကလည်းရှိရမယ်ဟာလားအာယုံတွေကလည်းလာတိုက်ရမယ်ဝတ္ထုံဟရိယာလို့ဆိုတဲ့ဟရိယဝတ္ထုအကြည်ရလည်းရှိရမယ်နောက်ပါတော့အကြောင်းတရားရှင်ဖြတ်နှလုံးသွင်းပါနှလုံးသွင်းပါဆိုတဲ့ယောနိတော်မနတိကာရကလည်းရှိရမယ်အဲ့ဒီ၄ပါး၄ခုဟာထင်ထင်ရှားရှားရှိပြီဟာဘဝင်ကလည်းထင်ရှားရှိအာယုန်တွေကလည်းထင်ရှားရှိဟရိယဝတ္ထုကလည်းပါတော့ထင်ရှားရှိပြီဆိုရင်ပါတော့ဒီလေးပါပေါင်းဆိုရင်မှတ်ပါကြံစိတ်ဖြစ်ကြောင်းကြံစိတ်တွေဖြစ်ပါတယ်ဟုတ်လားဒါကြောင့်မလို့ဟောအကြောင်းတရားတွေပေါင်းစုံမှသာလဲညီအမျှပေါင်းစုံမှသာလဲဟောဖြစ်ပေါ်ကြတဲ့တရားတွေဒီတရားတွေဟာဘာတော့ဟောနေတံဣတံမမဧတောဟမတမိနေတော့ဧတောဟမတမိဧတောမေအတ္တာလို့နှလုံးမသွင်းရဘူးဖះရတော့ဗါတဲ့ဒကမကြီးနေတံမမဧတောဟမနေတောဟမတမိနာမေသောအတ္တတိလို့အဲ့ဒီလိုနှလုံးသွင်းရမယ်တဲ့ဟုတ်ပလားတဏမာနဒိဋ္ဌိအနေနဲ့မာစီဆရာတော်ဘုရားကြီးကဘယ်လိုများမိတ်ပါလဲငါဥစ္စာမန်ဆွဲယူပြန်အမှန်တနာဆွဲအမှန်တနာဆွဲတဲ့ဟုတ်ပလားတနာဆွဲနဲ့မဆွဲနဲ့နေတာမမဟုတ်ပလားနောက်ပါတော့ဒကာကြီးဦးကျော်လေးမာနာဆွဲနဲ့လည်းမဆွဲရဘူးငါရာဖြစ်ဟန်ဆွဲယူပြန်အမှန်မာနဆွဲအမှန်မာနဆွဲတဲ့မာနဆွဲနဲ့လည်းဆွဲရမှာလားဒကာကြီးမဆွဲနဲ့တဲ့နောက်ဆုံးပိတ်ပါတယ်ငါကိုအတ္တဆွဲယူပြန်အမှန်ဒိဋ္ဌိဆွဲဟောသူပဲငါပဲဟုတ်လားငါကိုပဲဆိုတဲ့အတ္တဆွဲဟုတ်လားဒိဋ္ဌိဆွဲအနေနဲ့လည်းမဆွဲနဲ့တဲ့ဟုတ်ဘူးလားတဏမာနဟာလားပါတော့ဒိဋ္ဌိဆိုတဲ့တဏမာနဝါရာထောင်းငါဆွဲညိဒိဋ္ဌိအကောင်ဆိုတာဒကာကြီးအဲ့ဒါကိုပြောခဲ့လိမ့်လားပြောဟုတ်လားအဲ့ဒါလေးအကောင်းနေဒကာကြီးဟုတ်လားတဏမာနဝါရာထောင်းငါဆွဲညိဒိဋ္ဌိအကောင်ဒကာကြီးပါတဲ့တဏမာနဝါရာထောင်းဒကာကြီးနာရှင်များနေပြီရှင်တဏမာနဝါဒထောင်းတော့အမမဲတကမိုက်တော့ခွင်ရမှာဟုတ်တယ်ဟုတ်လားတကကြီးဟုတ်ဝါဒထောင်းတော့ငါဆွဲညိဒိဋ္ဌိအကောင်တဏမာနဒိဋ္ဌိတွေပဲလေတကဟုတ်ပလားဒါကာယနဘေးနဲ့သူကပြောလို့ပါတဏမာနဝါဒထောင်းဟိုကထောင်းဟုတ်လားတကကြီးငါဆွဲညီဒိဋ္ဌိအကောင်ထောင်းကောင်းဟုတ်လားတကကြီးငါဆွဲအကောင်ဒိဋ္ဌိအကောင်အကောင်ဒိဋ္ဌိအကောင်ဟုတ်လားဇာတိလက်တွင်ဖွဲ့စည်းချုပ်နှောင်းကောင်းနှောင်းဟုတ်လားတကကြီးဇာတိလက်တွင်ဖွဲ့စည်းချုပ်နှောင်းဇာတိဆိုတဲ့ဘာဖြစ်တော့ပရိသန်တွေပြန်ပြီးတော့နေရပြီချုပ်နှောင်ခြင်းခံရပြီဆိုရင်ဟုတ်လားတကကြီးဇာတိလက်တွင်ဖွဲ့စည်းချုပ်နှောင်းဒါဆိုရင်တော့ဘာဖြစ်တော့
မလောကင်ဝတွင်တနောင်နောင်ဒါလေးလည်းကောင်းလို့မလို့ဟုတ်လားတကကြီးမလောကင်ဝတွင်တနောင်နောင်ဒီတနာမာနဒိဋ္ဌိကဘာဖြစ်တော့ပပင်စတရားတဲ့တကကြီးပါဠိလိုကတော့လေပါဠိလိုကဘာတဲ့တော့ပပင်စတရားတန်တရာကိုလက်ပတ်စေတတ်တဲ့တရားဒါဆိုမမေ့စေနဲ့ပေါ့တကကြီးဟုတ်လားပပင်စတရားဘယ်နှပါတော့ဆိုရင်တကကြီးပါတော့3ပါဘာတွေပါလိမ့်တဏှာဒိဋ္ဌိမာနရဲ့ဒိဋ္ဌိဟုတ်ပြီတကကြီးမမေ့စေနဲ့ပါဠိလိုကြတော့ဘယ်လိုတော့တကကြီးပပင်စတရားပပင်စတရား3ပါမြန်မာပြန်တော့ဘာဖြစ်တော့တန်တရာကိုတဏှာမာနဒိဋ္ဌိတရားတန်တရာကိုလက်ပတ်စေတတ်တဲ့တရား3ပါတကကြီးရပြီလားပြောကြည့်ပါဦးတကကြီးဒီမှာဗျာပပင်စတရား3ပါဆိုတာတန်တရားကိုဒီဆွဲနေတဲ့3ပါကိုတဏမာနဒိဋ္ဌိ3ပါကိုခေါ်ပါတယ်အမှန်ဒါဆိုဘယ်လိုမတက်ရပါဘူးဟုတ်လားဒီတရားသိရင်ကိုဟုတ်လားတကကြီးဒီမှာဗျာဒါဆိုရင်နေတရားပစ္စည်းအနေနဲ့ကတော့ဘာတော့မိယာဖြစ်ပြီးကျေးဇူးပြုတတ်သောတရား၎င်းရှင်ပြပပင်စတရားဘယ်လိုပေါင်းပါလဲဗျာပါဇောက်ဤပဟာလားနောက်တစ်ခုကလည်းပဇောက်ပဲပင်စဆိုတဲ့အတိုင်းညာမီသူလေးရဲ့အောက်ကစားလုံးရဲ့ပပင်စဆိုငါလို့ငါနံပါတ်5ပင်စလို့ပေါင်းတယ်ဟုတ်တယ်ဟုတ်တယ်တင်ပါရှေ့ကပဇောက်ပဲဟုတ်တယ်နောက်ကပင်စဆိုတဲ့5ပဲဒါကြောင့်လို့ပပင်စတရားဘယ်နှပါတော့ဆိုရင်5ပါလို့လူတွေကပြောကြလေးရှိတယ်ဟုတ်လားခါလေးကြလေလေမနော်3ပါပဲတက်ကရန်ဆိုရင်3ပါဟုတ်လားဒါဆိုရင်ဒီမှာပါတော့ညာမညာနေတရားဒါမြေကြီးစသည်တို့သည်တစ်ပင်ွယ်တတ္တဝါတို့အားမိယာဖြစ်တဲ့ကဲ့သို့ဆိုတဲ့အတိုင်းမြေကြီးဟာတစ်ပင်တတ္တဝါတွေရဲ့မိယာဆိုပြီးတော့ဒါဥပမာအားဖြင့်ပြောခဲ့ပါတယ်ဟုတ်လားဒီပမာနေတရားပစ္စည်းရောနောက်ဘာဖြစ်တော့ကဲနေတရားပစ္စည်းကဘာဝါပစ္စည်းရရှိသေးတော့နားမလဲတာရှိသေးလားရှိပါဦးခင်ဗျာနေတရားပစ္စည်းရောဥပနေတရားပစ္စည်းရောအာကြည့်တော့အကြောင်းဖြစ်ဟုတ်လားကျေးဇူးပြုတတ်တော်တရားအဲ့ဒီမှာတော့ဘာတော့ကုသိုလ်ကနေပြီးကုသိုလ်ဟုတ်ဘူးလားဗျာကုသိုလ်ကနေအကုသိုလ်ကုသိုလ်ကနေပြီးအဗျာကတာတခါကြီးကုသိုလ်ရဲ့တဘောကိုဟောလိုက်ပါအောင်တခါကြီးကုသိုလ်ဆိုတာကုသိုလ်ဆိုတာဖြစ်စေပြုစေမှာဆိုတာဖြစ်စေမှာပြုစေမှာဆိုတာဖြစ်စေမှန်စွာဖြစ်စေသည်ဟုတ်လို့လားတခါကြီးရဲ့အနဝိဇ္ဇအပြစ်ကင်းတာလေတခါကြီးရဲ့ကုသိုလ်ဆိုတာပြုစေမှာမှန်စွာပြည့်ကင်းသည်မှန်စွာပြည့်ကင်းသည်ဟုတ်ပြီဒုက္ခဝိပါကလက္ခဏာပြုပြီးနောက်မှာကောင်းကျိုးတာဖြစ်စေသည်ဒါကုသိုလ်အကုသိုလ်လေးတွေတော့မမေ့စေနဲ့ကုသလအနာဝေဇာဒုက္ခဝိပါကလက္ခဏာတဲ့ပါဠိလိုဆိုရင်ပေါ့တခါကြီးရဲ့တခါကြီးကပလင်မော်တဲ့ရင်တော့ဘာဖြစ်တော့ကုသိုလ်ဆိုတာပြုစေမှာမှန်စွာပြည့်ကင်းသည်ပရိသတ်တို့ဘာဖြစ်တော့ကုသိုလ်ဆိုတာပြုစေမှာပဲဘာတော့အပြစ်ကင်းတဲ့ဗျာအပြစ်ဆိုတာဘာပါလိမ့်မိမိသူတော်ဘာနဝုသားကိုထိခိုက်တာကိုအပြစ်လို့ခေါ်တယ်ဗျာတခါကြီးပါတဲ့အပြစ်ဆိုတာထိခိုက်တာအပြစ်ကုသိုလ်ဟာအပြစ်မရှိဘူးဟုတ်ဘူးလားဒုက္ခဝိပါကလက္ခဏာပြုပြည့်တဲ့နောက်မှာလဲကောင်းကျိုးဟုတ်လားချမ်းသာကျိုးကိုဟောမှန်စွာဖြစ်စေတယ်တခါကြီးအကုသိုလ်ကြောင့်ပြောင်းပြန်ဆိုလိုက်ပါအောင်တခါကြီး
အာကုသိုလ်ဆိုတာ ပြုစေမှာမန်စွာပြည့်ရှိသည် ဟုတ်ပါတာဝိဇ္ဇဆိုတဲ့အတိုင်းအပြစ်ဖြစ်တယ်ပြုပြီးနောက်မှာဘာဖြစ်တော့ဒုက္ခဝိပါကလက္ခဏာဆိုကြဆိုလိုက်ပါအောင်တခါကြီးပြုပြီးနောက်မှာ ပြုပြီးနောက်မှာပြုဆိုကြကမန်စွာဖြစ်စေသည် ဟုတ်ပါမန်စွာဖြစ်စေသည်ကုသိုလ်အကုသိုလ်အဗျာကတကျတော့ဘာဖြစ်တော့ကောင်းကျိုးဆိုကြနှမျိုးမပါဗျာကတမန်စွာဖြစ်စေသည်ဒါတော့ဝိဘက်အဗျာကတတွေဝိဘက်ကရိယာတွေပေါ့ဟုတ်ဘူးလားဒါကုသိုလ်ကနေပြီးကုသိုလ်ဆိုလို့ရှိရင်ဥစဉ်တို့တွေဘာဖြစ်တော့ဥစဉ်အမှအများကြီးပြောခဲ့ပါတယ်ဟုတ်လားကုသလလာပုရိမာကုသလဓမ္မပစ္စည်းမနကုသလနံဓမ္မနံဆိုလို့ရှိရင်တတ္ထံဥပနိဒာယဘာဖြစ်တော့ဒါနံဒေတိသီလံသမารိယတိဥပောတထကမ္မံကရောတိဒါနသီလဘဝပါဝနာတရားတရားကိုအကြောင်းအမိပြုပြီးတော့သီလသမားဟုတ်လားသီလတွေစောင့်ထိန်နေဟုတ်လားဥပုသ်တဲ့သီလတွေစောင့်တည်တယ်ဇန်တရားတွေဖြစ်စေတယ်ဝိပဿနာတရားတွေဖြစ်စေတယ်ဟုတ်ပါလားမတရားဖို့တရားတွေလည်းဖြစ်စေတယ်ဟာဒါတရားဟာဟာလားလက်နဲ့လည်းတူတယ်တရားတရားဟာဥစ္စာနဲ့လည်းတူတယ်တရားတရားဟာမျိုးစေ့နဲ့လည်းတူတယ်ဟုတ်လားတခါကြီးတရားတရားလက်နဲ့ကမချာတူလာသည်တရားတရားဥစ္စာကမချာတူလာသည်တရားတရားမျိုးစေ့ကမချာတူလာသည်ဟုတ်ပလားဒါကုသိုလ်ကနေပြီးကုသိုလ်တရားတွေအစဉ်စဉ်တက်ပုံကုသိုလ်ကနေပြီးအကုသိုလ်လည်းဖြစ်တတ်တယ်တဲ့တခါကြီးဟုတ်လားတရားတရားကိုအကြောင်းပြုပြီးငါသာလင်တရားတရားရှိတယ်ဆိုပြီးခုနအတိုင်းဘာဖြစ်တော့မာနတွေဖြစ်တတ်တယ်နောက်ဘာဖြစ်တော့ဟောငါလောက်တရားတရားမရှိဘူးဟုတ်ဘူးလားငါလောက်ကုသိုလ်ပြုနိုင်တဲ့ပုဂ္ဂိုလ်ရှိမှမထင်ဘူးဆိုပြီးတော့ဟောငါတကယ်ဆွဲနေတယ်ဆိုရင်တော့ဒိဋ္ဌိတွေဖြစ်တတ်တယ်ဟုတ်လားတခါကြီးဒါကြောင့်မလို့ကုသိုလ်တရားတရားကိုအကြောင်းပြုပြီးအကုသိုလ်မဖြစ်စေနဲ့ဟုတ်ဘူးလားတရားတရားကိုအကြောင်းပြုပြီးကုသိုလ်ကနေပြီးအဗျာကတကိုကြတော့ဘာဖြစ်တော့မိမိခန္ဓာကိုယ်ကိုပူလောင်စေတယ်ပင်ပန်းစေတယ်လာကုသိုလ်တရားကိုရှာမိလို့မလို့ဘာဖြစ်တော့ဆင်းရဲခြင်းဖြစ်တတ်တယ်ဒါအဗျာကတဟာလားကုသိုလ်ကိုအကြောင်းပြုတရားတရားကိုအကြောင်းပြုပြီးတော့ဘာဖြစ်တော့အဗျာကတဆိုတဲ့ဒီခန္ဓာကိုယ်ပင်ပန်းမှုဖြစ်တယ်ဆိုတာကိုကြောင့်အဗျာကတလို့ခေါ်တာပေါ့ဟုတ်လားနောက်အကုသိုလ်ကနေပြီးအကုသိုလ်ကိုဟောအာကြည့်သောမိယာအဖြစ်ပြုတာကတော့ရာဂံဥပနိဒာယဟုတ်ဘူးလားရာဂလို့ဆိုတဲ့လောဘကိုဥပနိဒာယအမိပြုပြီးတော့ပါဏဟနတိတတ္တဝါရဲ့အသက်ကိုလည်းတတ်နိုင်တာလေဟောသူတစ်ပါးဥစ္စာကိုလည်းခိုးနိုင်တယ်မဟုတ်မမှန်တဲ့စကားလည်းပြောဆိုတယ်ချော့ပြက်ဂုံတိုက်တာတွေကြမ်းတမ်းရိုင်းဆိုင်တဲ့စကားတွေအနှစ်မရှိပိန်ဖြင်းတဲ့စကားတွေပြောဆိုတတ်တာဒါအကုသိုလ်ကိုအကြောင်းပြုပြီးအကုသိုလ်ကိုအကြောင်းပြုပြီးတော့ကုသိုလ်လည်းဖြစ်တတ်တာပဲတဲ့ရာဂံဥပနိဒာယဒါနံဒေတိဟုတ်ဘူးလားရာဂဆိုတဲ့လောဘကိုအကြောင်းပြုပြီးတော့ဘာဖြစ်တော့ဒါနတွေလည်းပြုနိုင်တာပဲသီလတွေလည်းစောင့်တည်နိုင်တာပဲဥပုသ်သတင်းသီလတွေလည်းဖြစ်တာပဲဇန်တရားတွေနဲ့တရားတွေလည်းဖြစ်စေတယ်တဲ့ဟုတ်ဘူးလားဒါအကုသိုလ်ကိုအကြောင်းပြုပြီးကုသိုလ်ဖြစ်တာအကုသိုလ်ကိုအကြောင်းပြုပြီးတော့လည်းအဗျာကတဖြစ်တယ်ဟုတ်ဘူးလားရာဂကိုဥပနိဒယအမိပြုပြီးအတ္တနာအာတာပိတိဟုတ်ဘူးလားမိမိကိုယ်ကိုပူပန်စေတယ်ဆင်းရဲစေတယ်ဒီရာဂကိုအကြောင်းပြုပြီးအဲ့ဒီဟုတ်လားရှာမိခြင်းလင်အရင်ခံရှိတဲ့ဒုက္ခတွေဖြစ်စေတာဒါအကုကိုယ်ကိုအကြောင်းပြုပြီးတော့အဗျာကတနေပြီးအဗျာကတတွေကတော့
ဟောကာယကံဒုက္ခံကာယကတဒုက္ခတာကာယကတဒုက္ခတာဆိုတဲ့အတိုင်းခန္ဓာကိုယ်ချမ်းသာကိုရထားတယ်ဆိုရင်အဗျာကတပေါ့ဟုတ်ပလားအဲ့ကနေပြီးတော့ဒုက္ခတရားတွေဖြစ်တယ်ဒါအဗျာကတနေပြီးအဗျာကတတွေဟုတ်လားအဗျာကတနေပြီးတော့ကနကာจิกဒုက္ခဆိုဘယ်လိုပြန်ရှင်းပြပါကာจิกဆိုတာကာယကဒုက္ခကာယကကာယကဒုက္ခကာယကဆိုကိုချမ်းသာတာကိုရရှိတာပေါ့ကာယကဟလာဒုက္ခကာယကတဒုက္ခတာဟောခန္ဓာကိုယ်ဆင်းရဲတာဟုတ်လားတခါကြီးတင်ပါဗျာကာယကဒုက္ခဆိုတဲ့အဗျာကတကနေကာယကဒုက္ခဟောဒုက္ခလာအဗျာကတကိုကျေစုပြုတာပေါ့ခန္ဓာကိုယ်ပင်ပန်းမှုဆင်းရဲမှုကိုကျေစုပြုတာခန္ဓာကိုယ်ဆင်းကိုဟုတ်လားတခါကြီးကာယကတကာယကံဒုက္ခံကာယကတဒုက္ခတာဟောကာယကတဒုက္ခတာဟောခန္ဓာကိုယ်ဘာဖြစ်တော့ဆင်းရဲမှုကိုဖြစ်စေတယ်ဟောဖလတမပတ္တိယဖလတမပါဆိုတဲ့ဒုက္ခကိုအမိပြုပြီးတော့ဖြစ်တယ်ပေါ့ဒါဖလဆိုတာဒုက္ခအဗျာကတဟာလားဖလတမပအဗျာကတတရားတွေပါပဲတခါကြီးဟုတ်လားချမ်းချမ်းသာသာနေရလို့ဟုတ်တယ်ဒါဘောဇင်ကျောင်းအိယာနေယာဘောဇင်ဒါတွေဟာအဗျာကတတွေပေါ့နောက်ပုရိမာအဗျာကတဓမ္မပစ္စည်းမနကုသလနံဓမ္မနံဟောအဗျာကတကိုအကြောင်းပြုပြီးတော့ဘာဖြစ်တော့ကုသိုလ်တရားတွေဖြစ်တယ်တဲ့ဟုတ်ဘူးလားဒါကာယကံဒုက္ခံဥပနိတယသီလသမารိယတိဟောကိုခန္ဓာကိုယ်ချမ်းသာသာရှိတဲ့အခါကျတော့သီလတရားတွေစောင့်ထိန်နိုင်တယ်ဟုတ်ဘူးလားဥပုသ်တရင်တွေစောင့်တည်နိုင်တယ်ဒါကာယကဒုက္ခခန္ဓာကိုယ်ချမ်းသာမှုကိုအမိပြုပြီးတော့ဇန်တရားတွေဝိပဿနာတရားတွေဖြစ်စေနိုင်တယ်ဒါဟာဥဒ္ဒနတွေအဗျာကရကိုအမိပြုပြီးတော့ဒါကုသိုလ်တရားတွေဖြစ်တာအဗျာကတကိုအမိပြုပြီးတော့လည်းပါတော့အကုသိုလ်တရားတွေလည်းဖြစ်တယ်ကာယကံဒုက္ခံဟောခန္ဓာကိုယ်ချမ်းသာခြင်းကိုအမိပြုပြီးသူတော်ဘာကိုတတ်မယ်ဟောလားခိုးတာဟောလားမူသားစကားပြောတာဒါဆိုရင်ကာယကဒုက္ခဆိုတဲ့ခန္ဓာကိုယ်ချမ်းသာခြင်းကိုအမိပြုပြီးတော့ကိုချမ်းသာလေးမပြည့်မစည်းရအောင်သူတော်ဘာကိုတတ်တာတွေခိုးတာတွေလိန်တာတွေဟုတ်လားဒါတွေဟာအကုသိုလ်တရားတွေဖြစ်တာပေါ့ဟုတ်ဘူးလားအဲ့ဒါနောက်ဆုံးပိတ်ကြတော့ဗါတော့ဥဒုဘောဇနံပိဥပနိတယပစ္စေနပစ္စယောပုဂ္ဂလောပိဥပနိတယပစ္စေနပစ္စယောသေနာတနံပိဥပနိတယပစ္စေနပစ္စယောဟုတ်လားဥဒုဟုတ်လားကောင်းတဲ့ဥဒုကိုအမိပြုပြီးကုသိုလ်တရားတွေလည်းအာကြီးသောအကြောင်းအဖြစ်ကျေးဇူးပြုတယ်ဘောဇင်ကိုအမိပြုပြီးတော့လည်းအာကြီးသောအကြောင်းတရားတွေဖြစ်တယ်ဒါကိုဘာဥပမာပေးခဲ့တော့တခါကြီးမောနေမကင်းအဲ့ဒါဥပမာဟိုဇလံဝတ္ထုအနေနဲ့ကျတော့မာတိကမာတာမာတိကမာတာမာတိကမာတာဆိုတဲ့ကောင်လာရန်60ကိုဥစဉ်တွေပါတော့တက္ကမကြီးရပဲတရားအရင်ရသွားတာတဲ့တက္ကကြီးဟုတ်လားခုလည်းတက္ကမကြီးတွေကတရားအရင်သူရမှနဲ့တူတယ်တက္ကကြီးဒီမှာဆရာဒီတော့ line နေပါလေဆရာ line နေပါလေဒါဘောတက္ကကြီးမလျှော့နဲ့ဟုတ်လားတက္ကကြီးဟုတ်လားဒီမှာဆရာတက္ကမကြီးတွေကတရားအရင်ရသွားတာမာတိကမာတာကတော့အဲ့လိုဟုတ်လားအဘိညာဉ်နဲ့အတူဆိုတဲ့အတိုင်းတက္ကကြီးဟုတ်လားသူတစ်ပါးရဲ့အစိတ်အကြံစီကိုလည်းသိတာဟုတ်လားအဲ့လိုစိတ်အကြံစီကြည့်လိုက်တော့ဟောငါရဟန်းတော်တွေဟုတ်လားဥရုတပ္ပယဟုတ်လားပုဂ္ဂလတပ္ပယပုဂ္ဂိုလ်အဖြစ်မတက်လို့မြန်လားကျောင်းအိယာနေရဥရုမြန်မတက်လို့လားဆိုတော့စင်ကျင်တော့မဟုတ်ဘူးဘာဖြစ်တော့ဘောဇနာတပ္ပယဟုတ်လားစားဝဲတောက်ပဲမှာတပ္ပယမညီမြလို့အချိုစားခြင်းနဲ့ကိုတော့အချိုမစားရဟုတ်လားတခါကြီးအချင်းမစားခြင်းနဲ့ကိုတော့အချင်းမစားရဆိုတော့တရားမတက်ဘူးတဲ့တခါကြီးနော်အဲ့ဒါဘောဖေခေါ်ပါလိုက်ဘောဖေကျူးလိုက်တဲ့အခါမှာတရားတက်သွားတယ်တခါကြီးနော်အောင်ဩစရာဒါတော့ဘောဇင်ကိုအမိပြုပြီးတော့
ဟုတ်လားအာကြီးတော့အကြောင်းအပြင်ကျေးဇူးပြုတယ်တဲ့ဒါကတော့ဒီနေ့ဦးဇင်းတို့တွေပါတော့ဗျာဥပနိဒေယပစ္စည်းတီအောင်ဥပနိဒေယပစ္စည်းတီအောင်တော့အောင်ပေါ့ဟုတ်လား9နိုင်ထိုးပြီဆိုတော့ဒါကြောင့်ဒီနေ့ပြုတဲ့ကောင်းမှုကုသိုလ်ကံစေနာကြောင့်ဘုရားရဲ့ဆင်းရဲခံခြင်းကင်းခြင်းနဲ့နိဗ္ဗာန်ရပါလို့နိဗ္ဗာန်ရောက်ကြောင်းအကြောင်းထောက်ပံ့ဖြစ်ပါစေနိဗ္ဗာန်ရောက်ကြောင်းဖြစ်တဲ့တတိပဋ္ဌာန်မဲ့ခင်ရှစ်တန်အကျင့်မှန်တရားတို့ကိုလည်းကျင့်ကြံကြိုးကိုအားထုတ်ပါလို့ကုန်၏ဟုတ်လားတဲ့ဒါကြောင့်အားလုံးဘေးရန်အကြောင်းကြဆင်းရဲကင်း၍ကိုယ်စိတ်နှပြကြမ်းမှချမ်းသာကြပါစေကောင်းကျိုးလိုရစန္ဒတလုံးတော်ဝပြေဝပြေလင်းမြတ်စွာဘုရားရှင်၏မြတ်သောဓမ္မနှင့်တွေ့လွန်ပြောမွေ့လျက်ချမ်းမြေတော်မူနိုင်ကြပါစေဆရာတော်ဘုရားပြည့်စုံစေပါစေ